ဒါတော့ကိုတို့ရဲ့ဝါသနာပါရတာတခုပေါ့နော်။ဘာလို့တပါးဆိုဒီဘက် action line ကိုတို့ရွေးကြတယ်။အရင်တော့ကိုတွေဘလောက်ပဲလုံလို့ဒါပေးသက်ကမသိကြဘူး။ဒီဘက်နောက်ပိုင်းမှာဒါဟိုဘလို့ခေါ်မလဲ။တဏ္ဍာ KG တခုဖြစ်လာတယ်ဖြစ်တဲ့အတွက်ပေးသက်တွေကဒါကိုတွေအပေါ်မှာလဲနားလဲနားလဲလာတယ်။တိလဲတိလာကြတော့ဘာပြောပြောပေးသက်နဲ့ကိုတို့နဲ့ဆိုအခုဆိုဒါမဆိုင်ကြတော့ဘူး။ဒီသားသူလိုပုံစံဖြစ်နေကြတယ်လေ။အဲ့ဒီအတွက်ဘာပြောဒီလိုနည်းပြရတဲ့အတွက်ကိုတို့အများကြီးကျေတူတင်နေပေးတဲ့ဒီကိုလေကိုတို့ကိုနားလဲပေးတဲ့အတွက်ပေါ့နော်အခုလာရိုက်တဲ့ဟာတော့ကိုတို့တော့တော့မကြည့်ဖြစ်ဘူးဘာလို့တော့ကြည့်တင်နေကြည့်တင်နေဆိုတာတို့ရဲ့လုတ်တဲ့နီးစနစ်နဲ့ကိုတို့ဗမာကလုတ်တဲ့နီးစနစ်နဲ့ကွာတော့ကွာတယ်ဘာလို့တို့စီမှာကဘေးကပံမိုးတဲ့ပစ္စည်းတွေကအရန်ကောင်းတယ်ပစ္စည်းလည်းစုံတယ်ကိုတို့စီမှာဘာပစ္စည်းမှမရှိဘူးကိုကဒီတိုင်းဒီတမန်ကလေးမှကြောက်ဒီတိုင်းအလွတ်ကြကြတယ်တို့ကတို့မှာခန္ဓာကိုယ်မှာမနာမပြုတ်အောင်လို့ကတ်ဒီပါရင်နဲ့အဲ့လိုမျိုးသွားကြရတယ်လေအမင်းရဆင်းဆိုလဲအမင်းရဆင်းနေအောင်သူကကျိုးတွေပါရင်သူဆင်းကြတယ်ကိုရိုးစီမှာအမင်းရဆင်းဆိုလဲသူအလွတ်ဆင်းကြတယ်အဲ့လိုတခုတော့ကွာတာဘာကြောင့်ကိုရိုးစီမှာနီးစနစ်ပေါ့နော်လှုပ်ဖို့အတွက်ကလှုပ်လို့ရဒါပေမဲ့ငွေကြီးအကြောင်းမတက်နိုင်ကြဘူးသူကဒီပစ္စည်းတွေဝယ်ရမယ်ပစ္စည်းတွေဝယ်ရမယ်ပစ္စည်းတွေမဝယ်နိုင်တဲ့အတွက်သူတို့မမိနိုင်တာပေါ့နော်ဝယ်နိုင်တော့ဒါသူတို့ဟိုကိုယ်လည်းလိုက်မိလို့ရပါတယ်ဘလိုမျိုးဖြစ်စေခြင်းလဲဆိုတော့အခုဒီမှာရှိတဲ့ပြောရတော့ထုတ်လို့သူပေါ့လေထုတ်လို့သူငွေရှင်တွေကဒါဟုတ်ဂျင်းကြီးမှုန့်နေပြီးတော့လုတ်ပေးမယ်ဆိုရင်ဒီတက်မှတ်ကပို့ပြီးကောင်းသွားနိုင်တယ်။ဘာပဲပြောသူတို့မကြော်ရင်တော့မှပဲဒန်းသူနီးနီးတော့ကိုရိုးစီမှာသွားလို့ရတယ်ကွာ။ဥပမာကိုရိုးစီမှာဆိုရင်အခုသူတို့လာပြတယ်တနက်အစ်စ်တွေတွေ့ရတယ်။ဟာကိုရိုးစီမှာတနက်အစ်စ်မဟုတ်ကိုရိုးစီမှာတနက်အတုတွေအတုတော့မှပဲဘာမှလုတ်လို့မရအတုတွေလေ။သူတို့ရဲ့တနက်တီလူတယောက်ကိုပြတ်တက်လို့ရတဲ့အစင်းကြီးဖြစ်နေပြီ။အဲ့လောက်ကြီးလည်းကိုတို့မလို့ဘူး။တဘောကရုပ်ရှင်တွေရုပ်ရှင်တန်းတဲ့အနေနဲ့သွားလို့ရတယ်။အမြင်ကောင်းအောင်ပေါ့။အခုဒီမှာရှိတဲ့တန်းတဲ့တွေကဘာမှလုံလို့မရဘူး။တက်သားချောင်းအောင်ပဲပုံစံလေးထွင်းပြီးလှုပ်ထားတဲ့တန်းတဲ့တွေဖြစ်နေတယ်လို့။အဲဝေဘာနာရီပါဆိုတော့ဒါကြုံခဲ့မှုပါတယ်။ခံလက်ခံခဲ့မှုတယ်။အရင်တော့ကိုတွေကဒီဟာတေးဥဆောင်လုံနေတော့ဒီလိုမျိုးဝေဘာနဲ့ကကြရင်တိတ်ပြီးမခံကျင်ကြဘူး။ပြန်ပြောပြီပေါ့။နောက်ပိုင်းကျပြန်စဉ်းစားကြည့်တယ်။ပြန်စဉ်းစားကြည့်တော့ဘာပြောငွေရှင်တွေကဒီလိုမျိုးနဲ့ပြစ်နေတာ။ကိုယ်ဒီမှာမပြည့်မစုံနဲ့လောရတဲ့အတွက်နားလေအောင်သူတို့ရှင်းပြတယ်။တချို့ကြောက်လည်းနားလေသဘောပေါက်တယ်ပေါ့နော်။တချို့ကြောက်လည်းနားမလဲဘူး။အဲ့တော့အရင်တော့ခံစားတယ်နောက်ပိုင်းကျတော့တိတ်မခံစားတော့ဘူး။ဟောသူတို့ဘာပြောပြောကျင်တာပြောတာဒါသူတို့အမြင်နဲ့သူတို့ပြောပြတာလေ။ကိုယ်ကြီးလည်းကိုယ်ဒီဘက်ကဖြစ်တဲ့အနေအထားကိုသူတို့ရှင်းပြတယ်။ရှင်းပြတော့တချို့သဘောပေါက်တယ်။တချို့သဘောမပေါက်ဘူး။ဒါကတော့သူတို့အပိုင်းပဲပေါ့လေ။ဘယ်လိုချင်းအကဲကဲဆုံးချင်းပြောလဲဆိုတော့အကဲကဲဆိုတော့ဒါလူတိုင်းမှာရှိပါတယ်။မရှိမရှိကြတာပေါ့နော်။ဒါပေမဲ့အဲ့ဒါတွေကိုလည်းတိတ်ပြီးတော့အမှတ်သိမထားကြအောင်ခဏပဲပေါ့နော်ခက်ခက်တာအခက်ကလေးတခုကြုံတွေ့ပါတယ်ကြုံတွေ့ပါတော့ခဏပဲခံစားလိုက်တယ်ပြီးပန်းတော့မေးပြောပြောနဲ့ဒီလိုပဲဘဝကိုတောင်းနေရတာပဲအကုန်လုံးကလက်ရှိမှာရကုမှုအခြေအနေလည်းဘလို့ရှိလဲဆိုတော့လက်ရှိမှာတော့ရကုမှုကတော့တော်တော်လေးကိုပြတ်လည်နေကြတာဒါကိုတော်တော်မဟုတ်ပါဘူးကိုရိုးနဲ့အတူလုပ်ဖို့ကံပြတ်တယ်တငယ်ချင်းတွေအားလုံးခွန်ကြီးလည်းကောင်းပဲချင်းချင်းမျိုးကတော့အလုတ်လက်မဲ့သဘောမျိုးဖြစ်နေကြတာတစ်ဖက်မှာဘာရှိလဲဆိုကိုကတစ်ဖက်မှာလုပ်ငန်းတော့မရှိဘူးကအဲ့ဒါဒီဟာတခုပဲဇောက်ချပြီးလုပ်နေတာပါနော်ဒီလိုပဲကိုယ့်အကူမိသားစုစောင့်ဝင်နေရတော့ကြံပံပြီးတော့ဖြည့်ရှင်းနေကြရတာပေါ့ဘယ်လောက်ထိရှော့ကြွားသွားလဲဆိုပြောရရင်ရာခိုင်နှုန်းနဲ့ပြောရရင်85ရာခိုင်နှုန်းလောက်ရှော့ကြွားသွားတာအဲ့ဒါဗီဒီယိုဆိုတော့လုံးဝမရှိတော့တာဖြစ်သွားပြီရုပ်ရှင်ကားကြီးကြပြန်တော့လေကိုတို့ကိုလူကျော်ဘွဲ့ကြီးကတိတ်ပြီးတော့ပါတာမဟုတ်ဘူးလေအသားကားတွေကများနေတယ်အဲ့ဒီအတွက်ဘာပြောရာခိုင်နှုန်းနဲ့တွက်မယ်ဆိုရင်ကိုတို့ဒီရာခိုင်နှုန်းအစိတ်လောက်ပဲရှိတော့လေ85ရာခိုင်နှုန်းကလုံးဝအောက်ဆင်းသွားတာအဲ့လိုဖြစ်နေတယ်အဲပေးသက်အမတ်ကဘာပြောမလဲဆိုတော့ဒါပေးသက်ကတော့ကိုယ်ပေါ်မှာဘာပဲပြောအရင်နဲ့ဆိုင်အများကြီးနားလည်လာတာဖြစ်တဲ့အတွက်ပေးသက်ကပေးသက်ဒီကကျွေးထမင်းကိုစားနေရတဲ့ကိုတို့လူချမ်းတွေရဲ့ဘဝစားနေပြောလူချမ်းတွေကနေပေးသက်ကဘာပဲပြောနေပြောနေကျေးဇူးအများကြီးတင်ပါတယ်ကိုတို့ရဲ့ထမင်းရှင်ကျေးဇူးရှင်ဖြစ်တဲ့အတွက်အများအားရှင်ထဲမှာရှိပါတယ်